အပြီးတော့ခါတော့နေ့ဒီလိုလာပြီးအပြီးတော့ခါတော့နေ့ဒီလိုလာရတရနေ့မှာလာရောက်ရေးဘောရောတော့တားတယ်တမီးမီးတယ်နော်ဖွဲ့စည်းရကြတော့လေအားလုံးစိတ်ချနဲ့ကိုယ်တိုင်လူရသနာပြုလို့ပြပါလေနေ့စဉ်နေ့တိုင်းလေဒီလိုတော့ဘလိုဝါးကြီးများလဲလုံနိုင်ပါလေလို့ပြောဆိုတော့ပါတယ်ဒါကျွန်တော်ပြောမယ်ဆိုရင်ဒါပရမဘုံကျင်ပါတော့ကျွန်တော်20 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 20ခွင့်ရပါလေဒီနေ့ကအဖေပရမောသုံးကြိမ်ကတော်တဲ့နေ့ကောင်းတဲ့နေ့အဲမင်းကဖြစ်တဲ့နေ့ဟုတ်တယ်ဖေကတားလို့ဘာတွေစုပေးခြင်းတားလို့ပြောခြင်းလားအခုဘီးဒီမှာခါတော့နေ့ဒီရောလာပြီနေ့ကြော်တရနေ့မကတော့ရလေဒါထမြောက်ပါလေလို့နော်ထမြောက်ပါဘာပြောနေတာတော့အခုလုံနေတဲ့အမှုရှင်ရာလေးတိုးတက်ပါသေးငါမိလေးရဲ့အမှုရှင်တိုးတက်ပါသေးနော်ဒီနေ့မှကတိုးတက်ပြီးတော့လုပ်ငန်းနဲ့အောင်မြင်ပါသေးဒါမှဆိုရင်အမေမရှိတော့ဟုတ်တယ်ဖေပဲရှိတော့နော်ဟာအခုဒါဟိုအရင်တော့ဆိုရင်ဟိုအမေရှိရင်ပို့ပြီးတော့ဟိုပြောစရာကောင်းပါဘူးဟုတ်ရောဟိုကံဒီမှာရပါတော့နော်။ဒါပေါ့။ဘာပဲကုလို့လာရအောင်။အမေကတော့စောကြီးဒါတို့ဘဝတွေထွက်ခွာသွား။ဒါပဲထွက်ပြီ။ဒါကုလို့ဟိုဒီကုလို့လူကောင်းတယောက်လိန်မာနေတယ်လို့ဒါအမေသိခဲ့မယ်ဆိုရင်။ဟာဝမ်းလန်ပြီဖြစ်တော့။အများကြီးဟိုဖြစ်မှာနော်။ဒါလည်းကုသိပါလေ။ကုကောင်းတဲ့ဘဝနဲ့ကြည့်နေရပါပဲနော်။ဖြည့်ကိုဖြည့်ရမယ်နော်။ဖြည့်ကိုဖြည့်ရမယ်။ဘာမိဘကိုလှုပ်ကျွေးမှုပြည့်ရမှာအလုံးကောင်းခြင်းပဲ။နော်အဓိကပါလေဖရား။ပြေတရားတန်ခါမိဘဆရာသမားဒါတွေသိတယ်ဆိုရင်တသက်လုံးမဆင်းရဲဘူးဆင်းရဲတော့မှဘောမှုကြည့်ပါလို့ဆင်းရဲတော့မှပျော်ပျော်လေးပဲဆင်းရဲပါနော်တောကဒုက္ခမရောက်ဘူးနော်ငါမိလေးတဲ့ကဆိုဖြစ်စီခင်တယ်အများဖြစ်စီခင်တယ်အဲ့လူမြညာမျိုးကြီးတော့ဖြစ်မှာပါဖေးအမှုလူခိုင်းတာသူတရားဝဲရှိလူမြညာမျိုးကြီးထိန်တော့ထိန်နေတာပဲနော်ဖိုးကလူမြညာလူချမ်းလေလူကဘဝမကောင်းလေပါဒါမှမဟုတ်ကျန်းတဲ့နဲ့အလုံးလုံးစားရတာနော်တားပြန်ကြီးမှာဆိုလူချမ်းအတူတူပြီးတော့နူးမြေပဲဖြစ်စီခြင်းနော်ဖြစ်လာဘဝကျန်းတဲ့ဆောင်အင်းနောက်ဖိနေဖိုးနဲ့လည်းမတည့်ဘူးအဖိုးနဲ့တမီးနဲ့လည်းမတည့်ဘူးဟုတ်တယ်အဖိုးနဲ့နော်အဖိုးနဲ့တမီးနဲ့ဘယ်တော့မှမတည့်ဘူးမလို့အဲ့အဖိုးရင်သားလို့ရှိရင်အဖိုးကကြက်တွေမွေးထားတယ်ဘဲတွေမွေးထားတယ်ဒီကြက်တွေကိုဘဲတွေကအိမ်နေဖို့နဲ့လိုက်စိတ်ဟုတ်တယ်အဲ့အဲ့ကြကြလားအဲ့ဒါငငယ်တော့အရင်ဆော့တယ်အဖိုးတော်လို့ဘိုးအကြည့်ပြောလို့ဘိုးကြက်တွေကိုအကုန်လုံးလိန်လိန်ပြီးတတ်ကြည့်လို့ဒါမှတတ်တော့တတ်ခဲ့တယ်ကြောင့်လားငငယ်တော့နည်းနည်းတော့ဆော့တယ်အဲ့တော့အဲ့လိုမျိုးစိုင်းလဲမခံဘူးအဲ့တော့အဖိုးနဲ့တိတ်ပြီးတော့မတည့်ဘူးအဆင်မပြေဘူးအခုရအခုရပတ်ဒီဖြစ်သွားတယ်နော်ဘယ်လိုမှစတဲ့တော့ဘူးနဲ့မဲမစားတယ်တော့နည်းနည်းကိုယ့်အကိုကြီးလာတော့ကိုယ်ဘာပြင်ထိန်ထိန်နေတော့ပြန်တဲ့သွားတယ်။မလူကြီးစိတ်ကြီးဝင်သွားတာ။လူကြီးစိတ်ကြီး။ခေတ်ကဘယ်လောက်ထိဆုံးခဲ့လဲဒီမှာ။နည်းနည်းဆုံး။ဘူးဘာလေးပေါ်သွားလဲ။အော်ဘယ်လိုပြောပြရမလဲ။အဖေဆိုတာဆိုတာပဲပေါ့နော်။ဒါပေမဲ့အဖေငငယ်တော့ပေါ့ငငယ်တော့ဆိုလို့ရှိရင်အဖေရက်ဆိုင်သွားလို့ရှိရင်ခေကြီးကုတ်ပေါ်မှာအမြဲပါ။ဘာလို့လဲဆိုတော့အော်ဖေးကြီးအရက်ဆိုင်သွားပြီဆိုလို့ရှိရင်အဲကုတ်ပုံမှာအမြဲပါတယ်အဲ့တော့ဆိုလို့ရှိရင်ဟိုလိုမျိုးလေးဘယ်လိုပြောပြရမလဲခေါင်းမတင်ပြီးတော့လေအဲ့လိုမျိုးပါလေမြေပဲကြော်ပါအဲ့လိုတင်အောင်နဲ့ဟာအတိတ်ရှိရလေအဲ့အတိတ်ကြီးရလက်တဆူတဆူယူအမီးပြည့်တဲ့ချေအမီးတော်လေးအမီးပြည့်ပါလေအခုကတော့ဟိုဒီနေ့တော့ပျော်ဆုံးနေ့ပါပဲလို့နော်အဖေကလည်းကြောက်ခွင့်ရတယ်
အဖေနဲ့အဖေကိုလိုက်ဝိုင်းပြီးပံ့ပိုးပေးတဲ့လူတွေကိုလည်းအများကြီးကျေးဇူးတင်တယ်ဟိုကျွန်တော်မိသားစုပျော်ရွှင်သလိုအဲကျန်တဲ့မိသားစုတွေလည်းပျော်ရွှင်ပါစေလို့ကျွန်တော်အများကြီးဆုတောင်းပေးပါတယ်လို့နော်ဒါတစ်ချိန်တော့ဖြစ်ခဲ့တယ်ဖြစ်ခဲ့တာပေါ့နော်အခုနောက်ပိုင်းမှာတော့ဟိုကိုယ့်ကိုယ်ကိုလည်းအများကြီးဟိုစဉ်းစားတယ်ဆုံးပြတ်တယ်လားအများကြီးချင့်ချိန်နိုင်အောင်ကြိုးစားတယ်ဟိုလူကောင်းမဖြစ်ရင်တော့မှပဲအများတန်းအဖေပေါ်ကိုတိတက်နေတဲ့လူတယောက်ဖြစ်ဖို့ညှိုးစားနေပါရဲ့ခွန်းကပြောလို့ပါတားမိုက်တော့အရက်တော့နေတယ်ဒါရမသိဘူးအတူဒုက္ခရောက်တယ်အဲတိလာရဲ့ခြေကြာဟိုနောက်တော့လောင်းမကြသေးဘူးပေါ့အလဲနှစ်အလဲတော့မတိလာလေတော်ဝပါနှစ်အများကြီးနေအောင်ပါပဲအပေါ်ပြည့်စင်ပြေတာပါတော့အဲသူအစင်ပြေရောနောက်ကကြီးရေလေအစင်ပြေလာတာပေါ့နော်အဲတော့ဘာပြောနေတာတော့သားလေးလိမ်ပါလို့အားလုံးလိမ်ပါလို့ကျင်ပါတယ်လို့နော်အခုအဖေတို့အဲ့ဒီဟိုပါပဲလက်ရှိပြနေတဲ့ဆရာကြီးမှာပဲပြရတယ်ဟာလက်ရှိပြနေတဲ့ဆရာချက်တို့ဆရာပါနော်ဟိုဆရာထုခန့်ကျော်တို့ပရမောက်ဆုံးပြတာဆရာထုခန့်ကျော်ပါနော်ဆရာထုခန့်ကျော်အင်္ဂလိပ်ဆရာအခုကူလက်ရှိပြနေတော့အခုဆရာချက်ထုတ်ပါဒါပေမဲ့လက်ကတော့သိပြီးတော့မှဖြစ်သေးဘူးလက်ကတော့အယောင်နည်းနည်းကျန်သေးတာပါနော်ဒါနည်းဒါအယောင်မကျသေးဘူး6တွေပါရဒါဟိုနေ့ကဆိုဒီ6တွေကလေအရင်ယောင်တယ်တဲ့လားဒါအရောင်နေနေကြာပါတော့ပေါ့ဒီလိုလေးအခုလမ်းတော့များရင်ဖြစ်တယ်ဟိုလမ်းကနည်းနည်းရှောက်ရင်အဲဟိုလမ်းနည်းနည်းလေးဘယ်လိုကောင်းလဲဆိုတော့ရှောက်လာရင်ဒီຢာကြီးကတွေးတယ်အဲ့လိုဆိုကြာလာဒီလက်ကလည်းမြဲစရာဘယ်လိုကောင်းလဲဆိုတော့ဒီဖြတ်တာဒီဘယ်ချမ်းဖြတ်တာတော့လက်ကဒီလိုချထားတဲ့အခါကျတွေးတယ်အောက်ကိုကြာတော့အဲဒါရောင်လာတော့ပေါ့နော်ဒါလေးပဲကြံလာကြံလာလေးတော့အကုန်လုံးတော့ဟိုပြန်ပေါင်းနေစကားပြန်ပြောနိုင်တယ်ပြပြတက်ပြန်ပြောနိုင်တယ်အဲ့ဒါလေးပေါ့ဟုတ်လက်ရှိမှာတော့အဲစားကြထုံးနဲ့ပဲပြနေလို့ဆိုတော့နော်ဟုတ်ဟုတ်ကျွန်တော်ဘာလို့လဲဆိုတော့ဘာလို့လုပ်နေလဲအဲတမူးဝန်ကြောင်းလို့တတ်တယ်ဟုတ်လားအာဖေဖေးရဲ့တမူးဝန်ကြောင်းကတော့ဘင်းအတွက်တက်ခွင့်လားဘယ်လိုတော့တက်ခွင့်လားဟောတက်ခွင့်လားဘယ်သားမျိုးကဲတင်နေဘယ်သားမျိုးကဲတင်ပါရဲ့ဘုရားတဲ့ရဲ့ဘုရားတဲ့ပါရဲ့လို့နော်ပြီးတော့ဒီမှာဟိုစောက်တယ်ဒီမှာနေပါရေးစောက်တာရားတဲ့ပတ်စာကိုလှူတယ်လှူပါရဲ့စားတယ်လှူတယ်ဆိုတာလှူလိုက်တာဒါပေမဲ့အဲ့တည်းစားတယ်အားလို့ရှိတာပေါ့သမင်းစားဖို့ထားတယ်ဒါမဲ့တမင်းစားဖို့အတွက်တော့တမူးဝန်းကြောင့်လို့ရရှိသေးတာပေါ့နော်။ဘိုးကြီးဘွားကြီးအရောက်တဲ့ဆိုတော့ကျန်တဲ့ဥစ္စာကတော့ဘိုးကြီးဘွားကြီးပဲမဲ့ဟိုမမေတော့မဟုတ်ဘူးနော်။မမေတော့မဟုတ်ဘူးနော်။ဘာကြီးစီးမစီကိုပြောရမလဲ။ဘာတော်ဆိုးခဲ့တာ။အမေလေး sorry များရွယ်။ဆိုးဆူတော့ဆိုးခဲ့တာနော်။တရားတကြီးဆောက်ခဲ့တာနော်။တရားတကြီးတော့နှစ်ကြီးဆောက်တာ။အဲတရားတကြီးနှစ်ကြီးဆောက်တာ။အဲကြောင့်ဒါအရသမားဖြစ်တာလေ။ဟုတ်တယ်။ဟုတ်တယ်မှာကျွန်တော်ရေဖဖေးရေသမီးလေးရေအာကျွန်တော်ချစ်တယ်လို့သမီးလေးကိုချစ်တယ်လို့ဘေဘေကိုချစ်တယ်လို့အာတယောက်ချင်းတစ်ယောက်ချစ်တယ်လို့ပေါ့နော်ဒီထက်မကအားပေးတော့ပါဘူးလို့အားလုံးနော်အားလုံးကိုချစ်တယ်လို့ဒီထက်မကလည်းကြိုးစားတော့ပါအောင်လေလူပညာလောကတွေရောဟလာကျွန်တော်စီးပွားရေးလောကတွေမှာရောထုံမအောင်အောင်မြင်အောင်ဟလာထုတ်တော့အောင်ပါပါလို့ခုနိုင်တန်းနိုင်တဲ့အထစ်ဖြစ်အောင်ပေါ့အားလုံးချစ်ပါတယ်